တနင်္လာရီတိုင်းဒေသကြီးတဝဲခရိုင်မိတာမြို့နယ်ခွဲမှာရှိတဲ့ဟိန်းနာတပ်ထုမိုင်းကိုအမှတ်နှစ်တပ်ထုတွင်ဝင်ကြီးဌာနနဲ့ထိုင်းနိုင်ငံပိုင်မြန်မာပွန်ပီပက်ကုမ္ပဏီတို့နှစ်ဖက်အကျိုးတူဖက်ဆက်လုပ်ကိုင်နေတာဖြစ်ပါတယ်။ဟိန်းနာမိုင်းမှာလူအခါမိုင်းမှာတပ်ထုတပ်ဆင်ရန်ရေအလုံးလောက်ရရှိဖို့အတွက်မိုးတွင်းမှာရေလောင်ထားရတယ်လို့သိရပါတယ်။ပိုချန်တဲ့ရေတွေကိုညဘက်မှာဖောက်ချတာတွေရှိတာကြောင့်အနီးကကြီးရွာတွေကဥယျာဉ်ချမ်းမြေတွေနဲ့ရေထွန်းတွေပါပျက်စီးနေတာဖြစ်ပါတယ်။အဲ့ဒီကတိုင်း1999ခုနှစ်ကပထမအကြိမ်တစ်ကြိမ်ပြူတာတော့ရေတော့ပဲရှိသေးတယ်လေအဲ့ဒီချိန်ကရေအလုံးကြီးနဲ့ဆင်းလာတာတော်တော်လေးကိုစိုးရိမ်စရာတော့ရှိတွတ်တော့ဒီပြောတော့မရှိတော့ဘူးနေပါဖြစ်လို့ပါညအချိန်ဆိုတော့မပြောတတ်ဘူးလေအခုချိန်မှာဆိုတော့အဲ့ဒီရေကြီးကရေရိုးရိုးမဟုတ်ပဲသဲတွေကြောက်တွေပါတော့မယ်ဒီသဲကြောက်တွေတန်းလည်းပဲယူဟာပြက်စီတော့တဲ့အတွက်အခုချိန်မှာမျိုးသားဒီကန်ကြီးထပ်ပြုံမယ်ဆိုရင်သေနိုင်ပျောက်နိုင်တဲ့အခြေအနေကိုဆက်ရောက်ဖို့စိုးရိမ်နေရတော့ဒါအပြင်တပ်ထုတွင်းစီမံကိန်းကဆွေးမြေမြေသားတွေကိုအနီးကမြောင်းပြချောင်းနဲ့ဆွတ်တင်နေတာကြောင့်ချောင်းရည်လည်းမတန့်စင်တော့တဲ့အတွက်အနီးကကြေးရွာသားတွေအုံဆဲဖို့ရေအခက်အခဲဖြစ်နေပါတယ်ဒီလူရင်းမြစ်ပေါ်တော့ဦးလေးတို့ဒေသလောက်ကင်တဲ့လေယာတွေဥယျာဉ်ချမ်းမြေတွေပျက်စီးဆုံးရှုံးသွားတော့တချို့ကျောင်းသားတွေကကျောင်းမနေကြတော့ဘူးမိဘတွေလည်းကျောင်းမထားနိုင်တော့ဘူးသူတို့ကိုယ်တိုင်လည်းနေကျင်စိတ်ပြောဘူးနေကြတို့နေကြတို့သွားပြီးတော့ရည်ကြည်ရမြတ်နုရလူငယ်တွေလုပ်ငန်းတွေရှာပြီးလုပ်ကြတော့တယ်အခုလက်ရှိကရွာထဲမှာရေကစောက်ရေအမှန်တန်60ရာကောင်းတယ်ရွာသားတိုင်းကြောက်နေကြတယ်ကြောက်နေပဲစောက်နေရတယ်ချောင်းရေချောင်းကအရင်ကရွာအောက်အခုကချောင်းရွာအပေါ်မှာဖြစ်နေအဲ့ချောင်းရေလည်းသူတို့ကကြောက်နေတာ2012ခုနှစ်ကဟိန်းနာမိုင်းကဆွပြင်းရေတွေကြောင့်မြောင်းမြို့ရွာကအိမ်24လုံးနဲ့ဥယျာဉ်ခြံတွေပျက်စီးသွားခဲ့ပါတယ်ကုမ္ပဏီနဲ့ရွာသားတွေအဲ့ဒီကိစ္စပေါ်မှာတင်းမာမှုဖြစ်ပြီးဒီနှစ်မေလ25ရက်ကတဝက်ခရိုင်တရားရုံးမှာအဲ့ဒီမြန်မာပွန်ပီပက်ကုမ္ပဏီနဲ့အမှတ်နှစ်တပ်ထုတွင်ကိုဒေသခံရွာသား10ဦးကတရားစွဲဆိုထားပါတယ်ဟိန်းနာတပ်ထုတွင်ဟာအင်္ဂလိပ်အစိုးရလက်ထက်ကလေးကရှိခဲ့တာဖြစ်ပြီးစစ်အစိုးရလက်ထက်1992ခုနှစ်မှာထိုင်းနိုင်ငံကမြန်မာပွန်ပီပက်ကုမ္ပဏီနဲ့မြန်မာတပ်ထုတွင်တို့ဖက်ဆက်လုပ်ကိုင်ခဲ့ပါတယ်အကျိုးတူလုပ်ကိုင်ရာမှာနိုင်ငံတော်ဘက်က35ရာခိုင်နှုန်းနဲ့ကုမ္ပဏီဘက်က65ရာခိုင်နှုန်းဖြစ်ပြီးတစ်နှစ်ကိုခဲမပြူပြန့်ပြမက်ထရစ်တန်400ကနေ900အကြားထွက်ရှိပါတယ်ခင်ဗျာ